ကိုယ်လည်းမိုင်းစစ်တာအားဖြင့်ဟိုဘုံကြောင့်ဘုံမှာရဲခွန်းရောင်းရာခိတ္တာမယ်ပြည်သူထောက်ပံ့မှုပြည်ချင်ဌာနတွေဖြစ်ပါတယ်။ဟိုဒီကလာဒီမှာစာဝန်နေအစီအပြေစိုးဖို့အတွက်လေပိုင်းတိုင်းစစ်တာနာကြောင့်ကနေမန္တလေးခရိုင်အတွင်းကအငြိမ်းစားရဲတပ်ဖွဲ့ဝင်50ကိုစန်းစီစားစတာတွေဒီကနေ့မွန်းလေးပိုင်းကရဲတပ်ဖွဲ့ဝင်တွေကိုတမ်းမတော်နေနဲ့တဖက်တလန်းကနေကိုကြီးထောက်ပံ့ပေးတာလည်
ကျွန်တော်တို့ရတဲ့ဘက်ကိုရတဲ့ဘက်မှာတော်ဝင်ထမ်းဆောင်တော့ထမ်းဆောင်ပြီးတော့ပြန်လာကရောက်တော့ခါမှာအခုလိုကျွန်တော်တို့တပ်ဖွဲ့အကြီးအကဲတွေပြန်လဲထောက်ပံ့ပြီးတော့ကူညီရတဲ့အားကြီးကျေးဇူးတင်ပါတယ်ကုန်လင်းယူပါတယ်။ဒီမိုင်းတန်းစစ်တပ်သားချုပ်အနေနဲ့မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့ငြိမ်းစားချက်ဝန်ထမ်း၄၄၀ဦးကိုလည်းဆက်လက်ထောက်ပံ့ပေးသွားမယ်လို့သိရပါတယ်